သမရဒေါ်နယ်ထရန့်ဟာနေဆက်ကာကွယ်ရေးအရေးအတွက်အကြောင်းကိုဂုံယူစွာပြောခဲ့ပြီးတိုင်းဆောင်မဲ့သူ့အစီအစဉ်အကြောင်းကိုထပ်ပြီးပြောခဲ့ပါတယ်။သမရဒေါ်နယ်ထရန့်ဟာပြည်ထောင်ရေးဝန်ကြီးဌာနရဲ့အတွေ့အမှုသစ်ခရစ်ဂျင်နဆန်ချမ်းမကျင်ကြီးတောက်ကြံလေးကပြောခဲ့တာပါ။ဒါကတိတ်ကိုအရေးကြီးတဲ့အချိန်ပဲ။ဘာလို့လဲဆိုတော့ဒါကျွန်တော်လုပ်နေတဲ့ကိစ္စဒါဟာနေဆက်အရေးဒီတဲ့ရေးကိစ္စလေဒါကတိတ်ကိုအရေးကြီးတာတွေထဲကတစ်ခုပဲအရေးကြီးဆုံးဆိုတဲ့ခြားဟာတွေကျွန်တော်မပြောနိုင်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့စစ်တပ်ကအရေးကြီးဆုံးဖြစ်ပြီးတခြားအရာတွေရောပေါ့ကိစ္စကြီးတွေထဲကဒါကတစ်ခုပဲ That I will bear true faith and allegiance to the same We're going to get the wall I know you ကျွန်တော်တို့သတိုင်းလုပ်ရမယ်ခင်ဗျားတို့သတိုင်းကိုလှုပ်ချင်တာလဲကျွန်တော်သိတယ်သတိုင်းနာမရှိမပြောတဲ့လူတွေအများကြီးခင်ဗျားတို့ရလိမ့်မယ်for the drug flow ကျွန်တော်တို့ဒါကိုလိုတယ်ငွေဆေးတွေလာရလမ်းကြောင်းမှုဒါကိုကျွန်တော်တို့လိုအပ်တယ်ကျွန်တော်တို့နိုင်ငံထဲကိုလာတဲ့လူတွေအတွက်လည်းဒါကိုလိုတယ်ကျွန်တော်တို့နိုင်ငံထဲမှာအရေးကြီးတဲ့လူတွေရှိတာကိုကျွန်တော်တို့လိုချင်ပါတယ်ကောင်းကျိုးမှုအခြေခံတာတွေလိုချင်တယ်ဆွေးပြောင်းနေထိုင်တာတွေကိုကျွန်တော်တို့ဆုံးတက်ရမယ်ဒါတွေအားလုံးကျွန်တော်တို့ပြောနေခဲ့တာတွေပဲ